င်္ဂလာပါခင်ဗျာ AR Magazine ကအပတ်စဉ်တင်ဆက်နေတဲ့ Dateline AR ရေးအစီအစဉ်ဖြစ်ပါတယ်ဒီတစ်ပတ်မှာတော့ကျွန်တော်တို့နိုင်ငံကမာရောမြန်မာနိုင်ငံမှာပါအားလုံးကစိတ်ဝင်စားနေတဲ့သတင်းတစ်ပုဒ်ကိုကျွန်တော်တို့တင်ပြဆွေးနွေးကြမှာဖြစ်ပါတယ်အဲ့ဒါကတော့မလေးရှားလေကြောင်းလိုင်းခီးသက်တင်ကျဲလီမြန်ကြီးပျောက်ဆုံးသွားတဲ့သတင်းမျိုးဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးကျွန်တော်တို့ဒီပောင်းဆွေးနွေးမယ်သူကတော့ AR ရေးသတင်းတော့ကိုလင်းသက်ဖြစ်ပါတယ်ကိုလင်းနိုင်ဆိုတော့အခုဆိုရင်ဒီ Boeing 777ပေါ့လေ MH370 သူက KL ကွာလမ်ပါးကနေပြီးတော့ဒီပီကျင်းကိုသွားတဲ့ခီးစဉ်ပေါ့လေဆိုမလ8ရက်နေ့မှာညမှာသူသွားတယ်ဒီခီးစဉ်အတွင်းမှာသူကပီကျင်းလေစိတ်ကိုမနှက်မှာဆိုက်အောင်ဖြစ်တယ်ဆိုတော့လင်းရလမ်းမာတင်ပျောက်သွားတယ်ဆိုတော့အခုပျောက်သွားတဲ့ချိန်ကစပြီအခုချိန်ကြီးနိုင်ငံပေါင်း28နိုင်ငံဟာလားဒီ American နိုင်ငံပါဝင်ပေါ့လေ The aircraft carrier ကလွတ်ပြီးတော့ဒီလင်းမြောက်ကိုလိုက်ပြီးရှာတယ်အခုလည်းဒီမထွေဘူးဖြစ်နေတယ်ဆိုတော့ကမ္ဘာလုံးကဒီသတင်းကိုအယံကိုစိတ်ဝင်စားနေတဲ့သတင်းဖြစ်တယ်ဆိုတော့မြန်မာနိုင်ငံကလည်းမြန်မာအစိုးရကလည်းဒီလင်းမြောက်ကိုသူတို့ကိုယ်တိုင်ကပါဝင်ကူညီပေးဖို့သူတို့ပေါ့လေလင်းသူတို့ရေတပ်အကူအညီရောပါညာနေပေါ့လေဒီမြန်မာရေပိုင်းတွေမှာရှာဖို့သူတို့ပါဝင်ဆောင်ရွက်တယ်ပေါ့ဆိုတော့ဘယ်ရောက်နေလဲဟာလာအခုတည်းခီးသည်တွေရောဘယ်ရောက်နေခီးသည်ပေါင်းအောင်လဲ200ကျော်တယ်အဲ့ထဲမှာဆိုတော့ဘယ်သူကပဲလင်းကိုမောင်းပိုင်းစီးသွားရလားအပိုင်စီးသွားရလားဒါမှမဟုတ်လင်းရံပြတ်ကျသွားရလားဆိုတော့အဲ့ကြောင်ဆွေးနွေးကြတဲ့ခါမှာကိုလင်းသန့်ဒီ Boeing 777လေးမြန်အကြောင်းလေးကျွန်တော်ရင်းစားလိုက်အောင်ဆိုတော့ပါလေဆိုတော့ဒီ Boeing 777လေးမြန်ကဒါပြောမယ်ဆိုရင်လုံခြုံရေးစနစ်အရကောအင်မတန်အဆင့်မြင့်တဲ့နည်းပညာတွေနဲ့နောက်ဆုံးပေါ်လေးရံမျိုးစားတစ်ခုပေါ့လေဟုတ်ကဲ့ဆိုတော့ဒီလေရင်ကဒါလေကြောင်းပြအချက်ပြစနစ်တွေဒီဒါစနစ်တွေနောက်အင်ဂျင်ကနေအလိုလျောက်ထုတ်လွှတ်တဲ့စနစ်တွေနဲ့အများအားမြေပြင်ကိုအော်တိုမက်တစ်ပါလေဟုတ်ကဲ့ဆက်သွယ်တဲ့စနစ်တွေပါတဲ့လေရင်မျိုးစားမျိုးပေါ့ဟုတ်ကဲ့နောက်ဒီလေရင်ရဲ့လုံခြုံမှုပိုင်းဆိုင်ရာမှာလည်းပဲနိုင်ငံတကာမှာပါဒါဆန်ဟိုလုံခြုံမှုအရှိဆုံးလေရင်မျိုးစားထဲမှာပါတာပေါ့လေဟုတ်ကဲ့ဒါပေမဲ့အခုလို့လုံခြုံမှုအရှိဆုံးဤပညာအဆင့်မြင့်နေပါဝင်တဲ့လေရင်ကြီးထူးထူးဆန်းဆန်းပဟိလိဆန်ကပျောက်ဆုံးနေတာနဲ့ပတ်သက်လို့ကတော့တော်တော်လေးကိုအံ့အသင့်စရာဟုတ်ကဲ့ဒီလေရင်ကဖြစ်တာကဒီမလ9ရက်နေ့ညတကောင်ကျော်ပေါ့10ရက်နေ့တက်ကူကစားနိုင်ဝက်လောက်ပဲရှိသေးတယ်12နာရီ30 AM ပေါ့လေဟုတ်ကဲ့အဲ့ဒီလေရင်ကွာလာလွန်ပူနဲ့တက်တယ်ဘီဂျင်းကိုသွားတယ်အဲ့တော့ထိုင်းပင်လယ်ခွေ့နဲ့ဒီဗီယက်နမ်လေးပိုင်းနဲ့ထဲမရောက်ခင်မှာလေရင်ကပျောက်သွားတယ်ဒါကနေပျောက်သွားတယ်အဲ့တော့ပျောက်သွားပြီးတော့လမ်းကြောင်းကသူဘယ်ဘက်ကို꿰ပြီးတော့ဒီဟောပေါ့အိန္ဒိယသမုဒ္ဒရာဘက်ကိုပြန်သွားတယ်ဆိုတော့ဟုတ်ကဲ့ဒါပေမဲ့လေမြန်ပြတ်ကျတယ်လို့ထင်ပြီးတော့အရင်တော့ကဒီ South China Sea ပေါ့နော်ဒီတောင်တရုတ်ပင်လယ်မှာသွားပြီးတော့ရှာကြသေးတယ်ဆိုတော့အဲ့ဒါမဟုတ်ဘူးနောက်ဆုံးပိတ်ပြန်တွေ့တာကတော့ဒီလေမြန်ဟာအဲ့ဒီဒီမလေးရှားနဲ့ဗီယက်နမ်အကူမှာတစုံတစ်ယောက်ကရေချက်ရှိရှိနဲ့ဒီ transponder လို့ခေါ်တဲ့အချက်ပြတဲ့ဟာကိုသူပိတ်လိုက်ပြီးတော့လေရင်ကို꿰လိုက်တယ်ပေါ့လေ꿰ပြီးတော့ဒီအိန္ဒိယတဘောတရားဘက်ကိုမောင်းသွားတယ်အဲ့မှာလည်းမြန်မာပြည်ဘက်ကိုကြော်သွားလားဆိုပြီးတော့မြန်မာပြည်ကပါဝင်ပြီးတော့ဒီရှောက်ခွေးတွေကညီးတွေလောက်ရတဲ့ကိစ္စပေါ့ဆိုတော့အခုဆိုရင်အခုနောက်ဆုံးပိတ်တည်နေရဆိုရင်သူတို့ပြောတာ Southern Corridor နဲ့ Northern Corridor ရှိတယ်ဆိုတော့ India Ocean ဘက်ကိုသွားသလားဒါမှမဟုတ်ရင်မြောက်ပိုင်းဖြစ်တဲ့ဒီ Kazakhstan ဘက်ကိုဟလာသွားလား Afghanistan ဘက်ကိုသွားလားဆိုတဲ့ threat ချက်တွေမျိုးစုံရှိနေတယ်ဆိုတော့ American ဘက်ကပြောတာကတော့လေမြန်ကအဲ့ဘက်ကိုတော့သွားဖို့မလွယ်ဘူးမြောက်ပိုင်းဘာကြောင့်လဲဆိုတော့ Afghanistan နဲ့ Pakistan တို့ဘက်မှာဆိုရင်ဖြတ်မောင်းဖို့မလွယ် Radar system အရန်ကောင်းတယ်ဆိုတော့သူတို့တွက်နေတာကတော့ Indian Ocean ဘက်ကိုသွားသလားပေါ့ဆိုတော့အခုကျွန်တော်ထင်တာတော့ဒီနိုင်ငံပေါင်း28နိုင်ငံနေပြီးတော့ပါဝင်ပြီးတော့ဒီ Search and Rescue ပေါ့လေနော်ရှာဖေးကူညီကယ်ဆယ်ရေးလုပ်ရတယ်ဆိုတော့ဒါအကြီးဆုံးတစ်ခုပဲအခုဖြစ်နေတာဆိုတော့ဒါပေမဲ့အခုတည်းထိအဲ့တဲ့ကောင်လည်းမတွေ့ဘူးလေရင်ပြက်ခဲ့ပြီဆိုရင်လည်းပြက်ကြရဆိုလေရင်ပိုင်းဆိုင်ကလည်းမတွေ့ရအောင်ဒါမှမဟုတ်လေရင်ကမောင်ပိုင်စီးသွားလားလားအပိုင်စီးသွားလားဆိုတော့လေအဲ့ဒါနဲ့ပတ်သက်ပြီးတော့တရင်စားနာမရသေးဘူးဖြစ်နေဒီမတ်လ15ရက်နေ့ကဒီမလေးရှားဝန်ကြီးချုပ်ကနေပြီးတော့တရင်စားရှင်းလင်းပွဲလုပ်တယ်ဟုတ်ကဲ့အဲ့ဒီတရင်စားရှင်းလင်းပွဲမှာတော့ဒီသူတို့ရရှိထားတဲ့စစ်တပ်ကမလေးရှားတော်ဝင်စစ်တပ်ကရရှိထားတဲ့ရေဒါအချက်လက်တွေနောက်ဒီဆက်တလိုက်ဂျိုရူကရရှိထားတဲ့ရေဒါအချက်လက်တွေရဟုတ်ကဲ့လေရင်ဟာတဲ့လေမမပါလာတဲ့တစုံတယောက်ကနေပြီးစနစ်တကျရည်ရွယ်ချက်ရှိရှိနဲ့လမ်းကြောင်းပြောင်းပြီးတော့ပြန်သွားတယ်တဲ့ဟုတ်တယ်တခါလေရင်ပြန်တန်းတဲ့ခါမှာအင်မတန်မှမြင့်တဲ့
အဲ့ဒီကျူတခုကအဲ့ဒီကျူတခုကိုတက်ပြန်သွားပြီးတော့မှလမ်းကြောင်းကိုရွှေ့တယ်တချိန်တည်းမကဥတီရလမ်းကြောင်းရွှေ့တာကိုကြည်ချင်းအဖြစ်တော့တို့မှရရှိကြတဲ့အချက်လက်တွေကြလင်းရင်ဟာဒီအိန္ဒိယဥရှင်ဘက်ကိုဥတီပြီးပြန်သွားတယ်လို့သူကကြောက်ချက်ချတယ်ဟုတ်ကဲ့ဒါကြောင့်မို့လို့ဒီမလေးရှားဝန်ကြီးချုပ်ရဲ့တခြားနာရှင်နယ်မွေးရရောမယ်ဆိုလို့ရှိရင်တော့လင်းရင်ကျောင်းကောင်းကောင်းနားလေတယ်လေး
ုအရင်တော့ focus ကပေါ့လေအရင်တော့ဒီ investigate လုပ်တဲ့သူတွေက hijack လုပ်သလားပြတ်ချသလားဆိုတော့ဟာ theory တွေကိုမျိုးမျိုးဆွတ်ထုတ်နေတဲ့ကြားတွေကအခုအရင်တော့ focus မလုပ်ခဲ့တဲ့ pilot ကိုပြန် focus လုပ်တာတွေ့ရတယ်ဆိုတော့အခုဆို pilot aim ကိုရှာတယ်အဲသူရဲ့ flight simulator ကိုပါသူတို့အခုဖမ်းဆီးတာလုပ်တယ်သူတို့စစ်ဆေးတာလုပ်တယ်ဆိုတော့ pilot နှစ်ယောက်တည်းကတယောက်ဘယ်သူများလုပ်တယ်လဲဆိုတော့ theory တခုလည်းအခုအစ်စ်ထွက်နေတာတွေ့ရတယ်အဲ့ဒီမှာတော့ဒီမလေးရှားဝင်းကျုပ်ကဒီ59ရက်နေ့ကဒီနေ့သာရှင်းနေမှာလေလှုပ်လှုပ်ပြီးဟုတ်ကဲ့ဒီပက်လော့ရဲ့နှစ်ယောက်လုံးရဲ့အိမ်ကိုသွားပြီးတော့မလေးရှားရဲတွေသွားတယ်ရှာတယ်အဲလေရင်မှူးကြီးရဲ့ဒီကွန်ပျူတာလက်တော့နှလုံးနဲ့တင်လိုက်တယ်ဟုတ်ထူးခြားတာကအဲ့ဒီလေရင်မှူးကြီးရဲ့အိမ်မှာသူကလေရင်ဒီမောင်းနဲ့စက္ကန်းပုံစံဒီဟိုလေးတစ်ခုရှိတယ်ဆီမူလေတာရှိတာဟုတ်ကဲ့အဲ့ဒါတွေပါသူတို့တင်လိုက်တယ်အဲ့တော့သူတို့ကတန်နေရဖြစ်တယ်တစ်ဖက်ကလည်းပါလဲဆိုလေရင်မှူးကြီးကိုသူကနိုင်ငံရေးနဲ့ချိန်တာတယ်ဒါစပိန်လောက်တာပေါ့လေဆိုပြီးခဲ့တဲ့ရပိုင်းအတွင်းကပဲဟလာတိုက်ခံကောင်းဆောင်ဖြစ်တဲ့အန်ဝါအီဘရာဟင်ထောင်ချလိုက်တဲ့ခါကျတော့ဒီသူကအန်ဝါအီဘရာဟင်ကိုထောက်ခံတဲ့သူလားဒီထိုင်ငယ်မှာမှာထောက်ခံတဲ့သူတယောက်ဖြစ်တယ်ဆိုပြီးတော့သူချိတ်ပြထားတယ်ဒါကတော့ဒီဒေသဆိုင်ရာဒီတရင်ဌာနတွေကချိတ်ပြတာပေါ့အဲ့တော့လေရင်မှူးကြီးနဲ့လေရင်တွဲဖက်လေရင်မှူးပေါ်မှာသူတို့ကတန်တရာပူကြီးလာတယ်ဟောလေရင်ကအရန်ကိုအစ်မြင့်နဲ့ပြန်တန်းသွားတာတွေအကုန်လုံးကရေဒါတွေလွတ်အောင်ပြန်တန်းသွားနိုင်တာတွေနောက်ဆက်ကလပ်ကိုစနစ်တကျပိတ်သွားတာတွေသူတို့ရရှိထားတဲ့အချက်လက်တွေဟုတ်ကဲ့နောက်တစ်ခုကကျွန်ဖြတ်ပြောခြင်းလို့အဲ့ဒီလေရင်ပြန်တန်းနေတဲ့အချိန်မှာအဲ့ဒီ9ရက်နဲ့10ရက်နေ့မှာတကောင်းရံမှာရာသီဥတုကတော်တော်ကောင်းတယ်လေရင်ပြတ်ကျဖို့အခြေအနေလည်းမရှိဘူးဟုတ်တယ်မလားဟုတ်တယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီလေရင်ဒီမပြောက်ဆုံးခင်12ရက်အလိုလောက်မှာတည်းကဒီလေရင်နဲ့ပတ်သက်ပြီးတော့ဒီပြည်ပြင်ထိမ့်သိမ်းမှုတွေလုပ်ခဲ့တယ်အဲ့တော့လုပ်ခဲ့ပြီးတော့ဒီလေရင်ကအားလုံးကောင်းတယ်ဘာမှပြည်ပြင်ထိမ့်သိမ်းတာအားလုံးအခြေအနေကောင်းတယ်ဆိုတာကိုလည်းအတည်ပြုခဲ့တယ်တော့ဒီလေရင်ကတက်တန်းအပြင်ပြောမယ်ဆိုရင်12နှစ်ကြာပြီပြန်တန်းနေမုံကဒီ93500ကျော်နာရီပေါင်းရှိသွားဟုတ်ကဲ့ဆိုတော့လေရင်နဲ့ပတ်သက်တဲ့အခြေအနေတွေကကောင်းတယ်ပျက်စီးဆုံးရှုံးဟိုပြက်ကျသလားဆိုတဲ့ဟာနဲ့ပတ်သက်တဲ့အထောက်အထားကတော့ဟိုဖြစ်စရာမရှိဘူးနဲလာတယ်ပေါ့လေဟုတ်ကဲ့30ချက်တရားတော့အများစုယူဆနေရတော့လေရင်ပိုက်တော့နှစ်ယောက်ဖြစ်မလားသို့မဟုတ်လေရင်ပေါ်မှာပါတဲ့တစုံတစ်ယောက်ကဆိုလိုတာကသူပြောချင်တာကတော့ဒီလေချောင်းပညာနဲ့ပတ်သက်တဲ့ကျွမ်းကျင်တဲ့သူတူတယောက်ဖြစ်မလားပေါ့ဒါကြောင့်မယ်မနေ့ကဒီ writer တင်တပုတ်မှာဆိုလို့ရှင်ပေါ်လာတာကဒီလေရင် engineer တယောက်ဒီပုံမှာခီးတယ်ဖြစ်နေပါသွားတယ်သူ့ပေါ်လည်းတန်တရာတိုးလာတယ်ဟုတ်ကဲ့အခုဆိုရင်တန်တရာအဓိကတော့လေရင် pilot နှစ်ယောက်ရယ်လေရင်မှုတန်းနေရယ်နဲ့အဲ့ဒီပုံကိုပေါ်လို့ဟုတ်ကဲ့အဲ့မယ်အခုဒီနောက်ဆုံးသူတို့ရဲ့ဒီစုံစမ်းစစ်ဆေးမှုနေပထမတော့ဒီရှာဖွေရေးoperation ပဲလုပ်နေတာပေါ့လေဟုတ်ကဲ့အခုတော့သူကစုံစမ်းမှုတွေကဒီ criminal operation တွေပါဖြစ်လာပြီပေါ့ဟုတ်ကဲ့သူတို့ focus ထားတာကလေရင်မှုနှစ်ယောက်ရယ်လေမှုမှာပါတဲ့ခီးတယ်တွေကိုပေါ့ပါသူတို့ဒီကထားပြီးတော့ဒါပေမဲ့နိုင်ငံတကာကဒီကိစ္စကိုဝင်ပြီးတော့ကူညီနေတဲ့သူတွေအားအစပါကြီးအဲ FBI ပါဝင်ဒီ US ပေါ်လေအစိုးရကအစသူတို့ပြောနေတာကတော့အခုထက်ထိဆိုရင်ဒီမလေးရှားအစိုးရဘက်ကနေပြီးတော့ဒီ investigation နဲ့ပတ်သက်ပြီးတော့ဟိုပူးပေါင်းပါဝင်ကူညီတာအချက်လက်တွေကိုပေးတဲ့နေရာမှာတော့အဲသူတို့စိတ်ကျဉ်တယ်မှုရှိဦးဆိုပြီးတော့အတန်တွေထွက်တယ်ဆိုတော့တခုအများသူတို့ထိန်ချန်ထားသလားဆိုတော့အတွေးတွေလည်းအရေးတွေလည်းကျွန်တော်သတင်းစာတွေမှာကျွန်တော်တွေ့ရတယ်စဉ်းစားစရာတစ်ခုရှိတာကဒီလေနဲ့ပတ်သက်ပြီးတော့နိုင်ငံတကာဒီရဲတပ်ဖွဲ့ Interpol ပေါ့လေဟုတ်ကဲ့ Interpol ကနေပြီးတော့ဖော်ထုတ်လိုက်တာလေရင်ပေါ်မှာခိုးယူသွားတဲ့ passport နှစ်ခုသုံးနဲ့ခီးတဲ့ပါလာတယ်ဟမ်ဒီအတွက်ကြောင့်ပထမဒီအကြမ်းဖက်ဒါ drama ဖြစ်သွားပြီအဲဆိုတော့အဲ့ဒီဟာလည်းစိတ်ဝင်စားဖို့ကောင်းဟုတ်တယ်အဲ့ဒီနောက်ကအီတလီနိုင်ငံသားတွေဖြစ်တယ်သူတို့ကဒီသတင်းတွေအစိုးရတော့ဒါဥရောပမှာသွားပြီးအခြေချဖို့ကြိုးစားဖို့ညားတယ်အကြမ်းဖက်ဖွဲ့စည်းတွေနဲ့ဆက်ဆက်နိုင်ဖို့မရှိဘူးလို့လည်းဆိုကြပြန်တယ်ဟုတ်တယ်တကား Interpol ရဲ့ဒီပြောဆိုချက်ကတတင်းတပုတ်မှာဆိုဘယ်လောက်ထိပြောလဲဆိုရင်ဒီမလေးရှားဆိုရကိုတဲ့သူတို့အချိန်ချင်းကမ်းလမ်းပေးမယ်လို့မလေးရှားဆိုရကဒီ Interpol နဲ့ပူးပေါင်းဆောင်ရွက်မှုအားနဲ့ပေးချခဲ့တယ်လို့တောင်မှဒါတတင်းတပုတ်ကဒီလိုမျိုးဒါပေမဲ့ passport နဲ့ပတ်သက်ပြီး sideline story ဖြစ်သွားတာကတော့ဒီ passport အထုကိစ္စအကြောင်းတော့ထိုင်းနိုင်ငံဆိုတော့ဒီ passport အထုနဲ့ပတ်သက်ပြီးတော့နာမည်ကြီးပေါ့လေဒါဆိုတော့ဒီ passport အထုကိုရောင်းဝယ်ဖောက်ကားနေတဲ့ထိုင်းနိုင်ငံမှာလည်းကျွန်တော်ထင်တယ်အဲ့ဒီဖွဲ့တွေလည်းတော်တော်တော့ဒီကိစ္စကြောင့်ထိုင်းလုံခြုံရေးဖွဲ့ကသူတို့လိုက်ဖန်ဆီးရတယ်ဖန်ဆီးရတယ်သူတို့ရှိတယ်လို့ကျွန်တော်ကြားရတယ်အခုဒီဘန်ကောက်ကတော့ဒီ Interpol ကပြောထားတယ်လေသူတို့2000ဒီ911ပြီးတဲ့ကိုနိုင်ငံသူတို့စနစ်တကျနဲ့သူတို့လေ့လာထားတာတကဘာလုံးမှာတဲ့ပ
passport ပျောက်ဆုံးတာတန်း40လောက်ရှိတယ်တဲ့ဟုတ်တယ်အဲ့တန်း40လောက်ထဲမှာအစိုးရဆုံးကတော့တဲ့ထိုင်းနိုင်ငံကတဲ့ဟုတ်တယ်ထိုင်းနိုင်ငံကနိုင်ငံသား passport အပျောက်ဆုံးပျောက်ဆုံးမှုပေါ့လေခိုးယူခံရမှုအပျောက်ဆုံးမှုအများဆုံးနိုင်ငံဖြစ်တယ်လို့သူကဆိုထားတယ်အဲ့ဒီအတွက်ကြောင့်ပဲဒီအခုလေးမမပါသွားတဲ့ခိုးယူ passport သုံးသွားတဲ့အီရန်နှစ်ယောက်နဲ့ပတ်သက်ပြီးတော့သူတို့ကထိုင်းနိုင်ငံကိုလာတယ်အီရန်နိုင်ငံကုလက်မှတ်နဲ့ဝင်လာတယ်ထိုင်းနိုင်ငံကနေအဲ့ဒီ passport နှစ်ခုရသွားတယ်ရသွားပြီးတော့အီရန်နိုင်ငံကုလက်မှတ်နဲ့ပဲမလေးရှားကိုသွားတယ်မလေးရှားရောက်ပြီးတဲ့ခါကျတော့မှဒီဥရောပ passport နှစ်ခုသုံးပြီးဒီလိန်ကိုစီးသွားတာဟုတ်ကဲ့ဒီအတွက်ကြောင့်ကရက်ကဘာလာရိုက်လဲဆိုတော့ဘန်ကောက်မှာရှိတဲ့ passport မန်ကိုဈေးကွက်ပေါ့ဟုတ်ကဲ့မန်ကိုဈေးကွက်ကတော်တော်လေးကိုခေးရိုက်သွားပြီးတချို့လည်းပြေးကြလွှားကြတယ်ဖြစ်ကုန်ကြတယ်လို့ကြားတယ်ဟုတ်ကဲ့အခုတည်းကရက်ရိုက်နေတယ်အခုတည်းရှာဖွေမရတဲ့လိန်ကြောင်းလိုင်းနဲ့ပတ်သက်ပြီးတခြားပထမဆုံးအာလူတွေတွက်ကြတာတွေ theory တခုလည်းထွက်လာတာမျိုးတွေကျွန်တော်တို့ရှိသေးတယ်။ဘာကြောင့်လဲဆိုတော့ဒီ Beijing ကိုပြန်သွားတယ်၊ Peking ကိုပြန်တဲ့ဒီ Malaysia ဒီ MH370 မှာခီးတဲ့အများစုကတရုတ်လူမျိုးတွေဖြစ်ပါတယ်။ဆိုတော့တစ်ချိန်တည်းမှာပဲလွန်ခဲ့တဲ့ဒီတစ်ပတ်နှစ်ပတ်အတွင်းမှာဆိုရင်လည်းဒီတရုတ်နိုင်ငံမှာရှိတဲ့ဒီခွတ်ထက်ရေးအုပ်စုတွေပေါ့နော်။ Uyghur လူမျိုးတွေကနေပြီးတော့ဒါနဲ့တိုက်ခိုက်တာလေလူပေါင်း39လောက်သေဆုံးကြတာလေအဲ့ဒါမျိုးတွေကျွန်တော်ဟိုဇက်လိုက်ဖြစ်နေတာကျွန်တော်တွေ့ရတယ်အဲ့ဒါနဲ့ဆက်ဆက်ပြီးတော့အဲ့ဒီမှာရှိတဲ့အကြမ်းဖက်အဖွဲ့တစ်ဖွဲ့ရများဒီလေယုံအပိုင်းစီလာဆိုတဲ့တုံးသက်ချက်မျိုး theory မျိုးလဲကျွန်တော်တို့တွေ့ရတယ်ဒါကြောင့်လည်းတချို့ကဒီလိုမျိုးဒီလိုခွဲထွက်တဲ့အုပ်စုတွေဟာလာအဲဒီလိုတွေ့ကြအောင်မြန်မာပြည်မှာဆိုရင်လဲဒါမျိုးတွေဖြစ်မလာနိုင်ဘူးလားဆိုတဲ့ spin လုပ်ခြင်းနဲ့ဟာလာအဲ့အတွေးလေးတွေမြည်လဲကျွန်တော်ထင်တယ် social media တွေ facebook တို့မှာအားအမျိုးလေးတွေကြီးရလို့ကျွန်တော်တွေ့ရပါတယ်အခုဒီလင်းရင်ရဲ့ထူးထူးဆန်းဆန်းပျောက်ဆုံးနေမှုပေါ့လေဟုတ်ကဲ့နိုင်ငံတကာအကျိုးတစ်ခုပါရလိုက်လဲဆိုတော့ကျွန်တော်တာမန်ဒီလေချောင်းပညာနဲ့ပတ်သက်လို့ရေးဆမှုမရှိတဲ့သူတွေတောင်မှပဲဒီလင်းရင်တော်တော်သိသွားတော့ပေါ့ဒါလင်းရင်ကဘယ်လိုမျိုးသဘာဝရှိတယ်ဒီအင်ဂျင်ကနေဘယ်လိုအလိုလျောက်ဟလာနေပြင်းနဲ့ဘယ်လိုဆက်ဆက်ပြီးတော့ထုတ်နေတယ်လေချောင်းနဲ့ပတ်သက်တဲ့ဘူးတုတာတွေတော်တော်များများတော့ဒီစာပတ်ပြည့်တတ်သူတော်တော်များများသိကြဟုတ်ကဲ့ကျွန်တော်တို့တော့မသိတာသူတို့ pile out တွေတော့မသိတဲ့ချက်တခုရှိတယ်အဲ့မှာပါလဲဆိုတော့ transponder ကိုသူတို့ပိတ်ခဲ့တော့လဲပဲဒီ delay ကို mount နဲ့ engine တခုရှိတယ်အဲ rise engine ပေါ့လေအဲ rise engine ကနေပြီးတော့ပို့နေတဲ့ဟိုဟာလေ ping ရှိတယ်အဲ့ကနေပို့နေတဲ့ဟာကြောင့်နောက်ဆုံးပိတ်ကြတော့ဒီ Boeing company မှာ delay ကဘယ်ရောက်နေလဲဘယ်အထိဆက် mount နေလဲဆိုတာကိုဘယ်ရောက်နေဆိုတာမသိတော့လဲပဲလင်းရန်ဆက်ပြီးသွားနေတယ်ဆိုတာလေထဲမှာဆက်ပြီးနောက်တဲ့၄နိုင်၅နိုင်၆နိုင်ဒီဆက်ပြီးသွားနေတယ်ဆိုတော့ရေဒါပျောက်သွားတော့လည်းပဲဆက်သွားနေဆိုတော့သူတို့သိတယ်ပေါ့ဒါကြောင့်ဒီအမေရိကန်ဒီစုံစမ်းထောက်လိုင်းရေးသမားတွေနဲ့ကြည့်အချက်လက်ပေါ်မူတည်ပြီးတော့မလေးရှားဝန်ကြီးချုပ်ကပြောတာပေါ့လင်းရရေဒါပျောက်သွားပြီး9နိုင်ကျော်တော့မှဆက်သွားနေတယ်ဟုတ်ကဲ့ဆိုတော့ဒါကိုထောက်ရှုခြင်းအဖြစ်ဒါဒီကျွန်တော်တို့မသိတဲ့နည်းပညာတွေပေါ့အများကြီးရလိုက်တာပေါ့ဆိုတော့နောက်တစ်ခုကပါလဲဆိုတော့ဒီလင်းရင်ပျောက်ကိုရှာတဲ့နေရာမှာနိုင်ငံတကာရဲ့ဒီစိတ်ဝင်စားမှုနဲ့နိုင်ငံတကာရဲ့ပူးပေါင်းဆောင်ရွက်မှုတွေရတာအရန်ကိုထူးထူးဆန်းဆန်းဟိုအားအသင့်လောက်အောင်ပေါ့လေအတက်တရရှိတယ်အဓိကဒီလင်းစီးခီးတဲ့အများဆုံးပါတယ်တရုတ်နိုင်ငံပေါ့လေဟုတ်သူတို့ဆိုလို့ရှိရင်လည်းအခုချိန်ဘယ်တော့မှရှုံးပေးမှာမဟုတ်သူတို့ရောက်အောင်ရှာမယ်ဆိုတော့ဒီနီးလန်းမျိုးစုံပေါ့ဂျော်ဒူစနစ်တွေတုံးနေနိုင်ငံတကာစစ်မှုတုံးနေတခါအမေရိကန်ဘက်ကဆိုလို့ရှိရင်လည်း NASA တို့အစရှိတယ်ပေါ့လေဟုတ်ကဲ့အစ်မင်းနီးပညာတွေနဲ့တုံးပြီးအခုချိန်ကြီးရှာဖွေနေသေးပဲပေါ့လေဒါပေမဲ့အခုထိကတော့ထူးထူးဆန်းဆန်းပဲဒါအပြင်မြန်မာနိုင်ငံကလည်းwe are on the right side ပေါ့လေဒါဒီနေရာမှာတော့သူတို့ကဒီကိစ္စမှာတော့သူတို့အာဆီယံရဲ့ဥက္ကဋ္ဌလည်းဖြစ်နေတဲ့ကာလမှာဆိုတော့သူတို့ဘက်ကလည်းဒီကိစ္စနဲ့ပတ်သက် cooperation လုပ်ပေးပါတယ်။ဒါကြောင့်လည်းဆိုတော့တချို့ကလည်းပြောကြတာ哦ဒီမြန်မာနိုင်ငံထဲမှာကပ်ပလီဂျုံဘက်မှာများပြတ်ကြသွားလားဆိုတော့ကောလာလာတွေတုံးသက်ချက်တွေလည်းရှိတာ哦ဆိုတော့အရင်တော့ကလည်းကိုရီးယားလေကြောင်းလိုင်းတစ်ခုကအဲ့မှာပြတ်ကြခဲ့ဘူးလေ။ဆိုတဲ့အခါကျတော့ဟိုဒီလေ MH370ပြောက်တဲ့ကိစ္စမှာကျွန်တော်ထင်တယ်နိုင်ငံတကာရဲ့ဒီအရှိတောင်အရှမ်းမှာရှိတဲ့အစိုးရတွေရဲ့ပေါင်းဝင်မှုနောက်အနောက်နိုင်ငံမှာရှိတဲ့အစိုးရတွေအဖွဲ့အစည်းတွေပေါင်းဝင်မှုနောက်နိုင်ငံတကာရဲ့ attention ရတာအကြီးအကျယ်ကြတော့ကျွန်တော်တွေ့ရတာပဲဟုတ်ကဲ့အခုဒီမြန်မာဆိုလို့ရှိရင်ပဲဒါတော်တော်လေးကိုအတက်တည်ရုံနဲ့သူတို့ကတောင်ပြန်ပြီးမျောလင့်နေတယ်ပေါ့အခုညီတောင်းမှုတခုဒါကြောင့်ဒါပေမဲ့တစ်ဖက်ကလည်းဒီကေဇေးလုပ်ငန်းတွေတောင်းဆိုမလာမှုမရှိသေးဘူးပေါ့လေဒါပေမဲ့ရေတပ်တင်မောတုံးစီရတော့ပူးပေါင်းပါဝင်ပြီးရှာဖွေခဲ့ရတယ်ပေါ့ဒီကပ်ပလီပြင်လေပြင်နဲ့ဒီပမာရေးပိုင်းနဲ့ထဲမှာပေါ့လေ။ဟုတ်တယ် USS carrier ပေါ့လေ။ဒီ aircraft carrier တွေကတကယ်လို့ဝင်လာပြီဆိုရင်အမြန်မာပထမဆုံးချင်းနဲ့မြန်မာကဒီ US ဒီ carrier တွေပထမဆုံးချင်းမြန်မာရေးပိုင်းနဲ့ထဲဝင်ပြီးတော့ရှာဖွေခွင့်ပေးမှာပေါ့လေ။ official ပေါ့တကယ်ပေါ့။အရင်တော့ဆိုဒါမျိုးတွေမြန်မာ
အခုညီလေးပေးနေတာတွေ့ရတယ်ဆိုတော့အခုထက်ရှားလို့မရသေးတဲ့လေယာဉ်ပြောင်းတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒီမှာပဲကျွန်တော်ဆုံးသင်မှာဖြစ်ပါတယ်ကျွန်တော်တို့အခုဆွေးနွေးကြတာကမလေးရှားအေးယားလိုင်း MH370 Boeing 777ပျောက်ဆုံးသွားတဲ့ကိစ္စနဲ့ပတ်သက်ပြီးကျွန်တော်တို့ဆွေးနွေးကြတာဖြစ်ပါတယ်ကျွန်တော်ကတော့ AI Magazine ရဲ့ Editor အောင်ဆုံးဖြစ်ပါတယ်ကျွန်တော်တို့ဒီပိုင်းဆွေးနွေးကြတဲ